မင်္ဂလာပါရှင်ကျွန်မတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့သရုပ်သမီးအတွက်ငွေကျပ်3,000နဲ့စိန်ရွှေရတနာတွေပါတင်တောင်းလိုက်ပြီးတော့သရုပ်သမီးရဲ့မိဘတွေကိုငွေကျပ်3,000ကျော်ခဲ့တဲ့မန်လေးသားကိုမျိုးသက်အကြောင်းကိုဖော်ပြပေးခြင်းပါတယ်သရုပ်သမီးမအီးမွန်အတွက်ကျပ်3,000နဲ့စိန်ရွှေရတနာတွေပါတင်တောင်းလိုက်ပြီးတော့သရုပ်သမီးမိဘတွေကိုပါကျပ်3,000ကျော်ခဲ့တဲ့ဆေးဆက်ပွဲအခမ်းအနားတစ်ခုကတော့လူမှုကွန်ရက်ပေါ်မှာထင်ရှားနေပါတယ်သူတို့သားကတော့မန်လေးသားလုပ်ငန်းရှင်ဦးမျိုးသက်ဖြစ်ပြီးတော့သူတို့သမီးကတော့မအီမော်မသူတို့သားဟာသူရှာဖွေထားတဲ့ပိုင်ဆိုင်မှုတွေတဲကမှငွေကျပ်3,000နဲ့စိန်ရွှေရတနာတွေကိုပါမအီမော်အတွက်မေလ14ရက်နေ့မှာတင်တောင်းခဲ့ပါတယ်။ဒါအပြင်သူတို့သမီးမိဘတွေကိုလည်းငွေကျပ်3,000ကျော်ခဲ့ပါသေးတယ်။ပုံးချပြူကင်းတို့မင်္ဂလာပွဲပြီးတဲ့နောက်မှာအခုဆက်ဆက်မင်္ဂလာပွဲသတင်းကလည်းလူမှုကွန်ရက်မှာအခုရက်ပိုင်းအတွင်းမှာထင်ရှားလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ကြောက်တော်ပြိုင်းချောင်းမှာအင်ဂျင်200ကျော်ပျက်စီးပြီးတော့တောက်သုံးရေခတ်ခဲနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ပြိုင်းချောင်းကြီးရွာမှာမေလ14ရက်ကမိုးခါမုန်တိုင်းတိုက်ခတ်ခဲ့တာကြောင့်ဖုံးတော်ကြီးကျောင်း2ကျောင်းစာတင်ကျောင်း1ကျောင်းအပါအဝင်အင်ဂျင်200ကျော်ပျက်စီးပြီးတော့ဒုတိယထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ကျေးရွာအတွင်းကပြက်စီးတွေကိုလည်းတန့်ရှင်ရေမလုံးနိုင်ကြသေးပဲပြက်စီးနေတဲ့နေအိမ်တွေစီမှာဖြစ်တယ်လို့နေကြရပြီ။ကိုကြီးကန်ဆယ်ရဲ့အဖွဲ့ဝင်တွေဒီနေ့မေလ16ရက်နေ့ရောက်လာကြသေးဘူးလို့ဒေသခံတွေကပြောပါရရှင်။ဆက်လက်ပြီးတော့မူခါမုန်တိုင်းကြောင့်ဘင်္ဂလားပင်လယ်ထဲကမြေငူကျွန်းပေါ်မှာအမျိုးသမီးနှစ်ဦးကွယ်လွန်နေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ဘင်္ဂလားပင်လယ်အော်ထဲကကျွန်းဖြစ်တဲ့ပေါက်တော်မြို့နယ်မြေငူကျွန်းလို့ခေါ်တဲ့ဆန်တော်ရှင်ကျွန်းမှာမူခါဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ချိန်မှာကျေးရွာ2ရွာကအမျိုးသမီး2ဦးဟာတစ်ပင်ပြီးပြီးတော့ကွယ်လွန်ခဲ့တယ်လို့သိရပါမယ်။စစ်ပဲမျိုးနဲ့ကျွန်တော်တို့အကျုံကရင်းနှန်းချောင်းပဲသွာလာလို့ရတော့အခုထိအကူအညီတွေမရောက်သေးဘူးတက်လာရွာပေမဲ့မုံတိုင်းမတိုက်ခင်ဘေးတို့ရရွှေ့ထားတဲ့ဆက်လေတွေလည်းမုံတိုင်းအပြီးမှာဘာမှမရှိတော့ဘူးလို့သိရပါဗျ။ကျောင်းကနေစစ်တွေကိုသွားဖို့စစ်တွေဘက်ကလည်းဒီဘက်ကိုလာဖို့ခက်ခဲနေတယ်။ဖုံးလမ်းများလိုတောင်ပေါ်တွေကိုတက်ပြီးတော့ဆက်သွယ်ရတယ်လို့မြေပြင်နဲ့ဆက်သွယ်ရတဲ့ပြိုင်းတောင်ရွာသားတူကဆိုပါတယ်ဒီကျောင်းမှာရခိုင်ခမီးနဲ့မွတ်စလင်ကျေးရွာစစ်စုပေါင်း24ရွာရှိပြီးတော့လူဦးရေ2000နီးပါးနေထိုင်ကြတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့စစ်တွေမှာကိုကြီးကဲစိလှည့်ရင်းနဲ့အရာရှိအပါဝင်စစ်သား3ဦးကွယ်လွန်နေဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာမိုးခါဆိုင်ကလုန်းမုန်တိုင်းကြောင့်ကိုကြီးကဲစိလုပ်ငန်းတွေလုံခြုံရင်းနဲ့အရာရှိအပါဝင်စစ်သား3ဦးကွယ်လွန်ခဲ့တယ်လို့မေလ15ရက်ရက်စွဲနဲ့ထုတ်ပြန်ပါတယ်။မုန်တိုင်းကြောင့်ဒီရင်မြင့်တက်တာလေပြင်းတိုက်ခတ်တာမိုးကြီးတာရုတ်တရက်ရေကြီးတာမြေပြိုတာကဘာပြိုတာလမ်းမီးတိုင်းတွေလဲကျတာတစ်ပင်တက်ကိုင်းလဲကျတာတွေကိုကိုကြီးကဲစိရင်းနဲ့မေလ14ရက်မှာအုံနံရံပြိုနေလို့ကွယ်လွန်ခဲ့တာလို့ဆိုပါတယ်။ကွယ်လွန်သွားတဲ့သူတွေဟာစစ်တွေမင်းမီခန်တပ်ကလုံချုံရေးတပ်ဖွဲ့ဝင်အရာရှိတဲ့ဦးစစ်သား2ဦးဖြစ်ပြီးတော့နိုင်ငံသူရဲကောင်းတွေဖြစ်တယ်လို့သူတို့ရဲ့ channel တွေမှာတော့ပြောဆိုနေကြပါဗျ။အဲ့ဒီစစ်သား3ဦးကွယ်လွန်မှုနဲ့ပတ်သက်ပြီးတော့တကယ်ကွယ်လွန်ခြင်းရှိမရှိကိုတော့တရားအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဒါအပြင်မိုးခါမုန်တိုင်းရဲ့အတွင်းမှာကိုကြီးတဲစိန်လှုပ်နေတဲ့ဓာတ်ပုံအများပြားကိုစစ်တပ် channel တွေကအပြိုင်ဆိုင်ထုတ်နေတာဖြစ်ပြီးစစ်ကောင်းဆောင်ကလည်းပြည်သူအတွက်မနီမနာအလုံးလုံးနေတဲ့သူတို့ချီးကျူးပြောဆိုထားတာတွေ့ရပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ16ရက်နေ့မိုးလဲ2နာရီချိန်မြေစင်မိုးလေဝသသတင်းထုတ်ပြန်ချက်ကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကစကိုင်းတိုင်းဒေသကြီးအောင်ပိုင်းမှာတိမ်ထင်းထင်းဖြစ်ထွန်းခဲ့ပြီးနေပြည်တော်နဲ့မကွေးတိုင်းဒေသကြီးတွေမှာတော့နေရာကွက်ကြားရောင်တိုင်းဒေသကြီးအရာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တွေမှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ကယားပြည်နယ်တွေမှာတော့နေရာစိတ်စိတ်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ကြုံရွာခဲ့ကရခိုင်ပြည်နယ်မှာတင်သအလိုက်နဲ့မန္တလေးတိုင်းဒေသကြီးမှာနေရာကွက်ပြီးတော့မိုးကြီးခဲ့ပါတယ်။မြေပူချိန်နေရာတနင်္သာရီတိုင်းဒေသကြီးမှာတော့မေလရဲ့ပြင်းပြအပူချိန်ထက်၄ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးအရာရီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်တို့အောင်၂ဒီဂရီစင်တီဂရိတ်နဲ့မြေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းချင်းပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်တို့အောင်၃ဒီဂရီစင်တီဂရိတ်ကနေ၄ဒီဂရီစင်တီဂရိတ်ထိစကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်ရှိပိုင်းနဲ့ကယားပြည်နယ်တွေမှာတော့မေလရဲ့ပြင်းပြအပူချိန်တို့အောင်၅ဒီဂရီစင်တီဂရိတ်ကနေ၆ဒီဂရီစင်တီဂရိတ်အထိနဲ့ကချင်ပြည်နယ်ရဲ့မေလရဲ့ပြင်းပြအပူချိန်အောင်၈ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်ကသာရှိခဲ့ပါတယ်။ထူးခြားတဲ့နေ့အပူချိန်တွေဟာဘေးမြို့မှာ38ဒီဂရီစင်တီဂရိတ်နဲ့ဖားဆောင်မြို့၊ဖအံမြို့နဲ့ကော့တောင်မြို့တွေမှာ36ဒီဂရီစင်တီဂရိတ်ဆီရှိတာဖြစ်ပါတယ်။မသားပေါ်ရမွေးရင်ချင်းကတော့တောင်ဝေါမြို့မှာ 9.39 လက်မတန်ရဲမြို့မှာ 9.12 လက်မကျောက်တော်မြို့မှာ 3.54 လက်မကျောက်ဆယ်မြို့မှာ 2.95 လက်မကော့ခရိတ်မှာ 2.68 လက်မကြိုက်ကမီမှာ 2.6 လက်မမိုးကုတ်မှာ 2.24 လက်မညအုပ်မြို့မှာ 2.10 လက်မမိုးညင်းမြို့မှာ 2.13 လက်မနဲ့အဲမြို့မှာတော့ 2.35 လက်မလို့ဖြစ်ပါတယ်။ဒ
ပင်လယ်ပင်လယ်ဝအခြေအနေရတော့ကပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်အော်ဒီမှာတိတ်နှဲငယ်ကနေတိတ်အင်းတင်းတင်းဖြစ်ထွန်းနေပါတယ်။မနက်ပိုင်းနဲ့ချိန်ထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ဗရခိုင်ပြည်နယ်တွေမှာနေရာနှံ့ပြ။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင
ကျောင်းရည်ရနှုတ်ပြဖြစ်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြဟာမြမကန်ရတဲ့ရှောင်းနဲ့ကန်တော်ပင်လယ်ပြင်မှာငားပင်ကနေရှစ်ပင်ကန်တိရှိနိုင်ပါတယ်။နောက်နှစ်အတွက်ခမ်းမန်းချက်ကတော့ညီပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးဝေးတိုင်းဒေသကြီးနဲ့ရောင်းတိုင်းဒေသကြီးတွေမှာနေအပူချိန်တွေအနည်းငယ်တိုးလာနိုင်ပါတယ်။ညီပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်နဲ့အထိခမ်းမန်းချက်ဟာတော့နေရာပွက်ကြမိုးထစ်ကြုံရွာပါမယ်။ရန်ရာနှုတ်ပြည့်ဖြစ်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်အထိခမ်းမန်းချက်ကတော့နေရာကွက်ကြမိုးထစ်ကြုံရွာပါမယ်ရန်ရာနှုတ်ပြည့်ဖြစ်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်မှာလည်းပဲမနက်ဖြန်မနက်အချိန်ထိခမ်းမန်းချက်ကတော့နေရာကွက်ကြမိုးထစ်ကြုံရွာပါမယ ရန်ရာနှုတ်ပြည့်ဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အချက်ဆုံးတငယ်ချင်းဖြစ်တဲ့ဒီဇိုင်နာမတ်ပုံအတွက်ကိုရိုင်းရေးဆွဲထားတဲ့ပကြီကားလေးလက်ဆောင်ပေးခဲ့ရတဲ့ဆိုတဲ့တပ်မုံမြင့်အကြောင်းကိုဖော်ပြပေးကြပါမယ်နိုင်ငံကျော်ထိတ်တန့်မင်းသမီးတစ်လက်ဖြစ်တဲ့တပ်မုံမြင့်ဟာတိုင်းရင်းသူတယောက်ပြီးပြီးစကားတန်ဝဲဝဲနဲ့အရန်ချစ်စရာကောင်းသူဖြစ်ပါတယ်တပ်မုံမြင့်ဟာပြီးခဲ့တဲ့နှစ်ကလေးကသူမရဲ့ကျမရဲ့အချင်းတွေကြောင့်အမှုပညာအလုပ်တွေနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့တယ်လို့ပရိသတ်တွေရှိကနေလည်းကွဲပြောက်ခဲ့တာဖြစ်ပါတယ်။တပ်မုံမြင့်ကတော့ပရိသတ်တွေနဲ့အဆက်အသွယ်ပြတ်တောက်နေပြီးမဲ့ချစ်ရတဲ့တငယ်ချင်းမိတ်ဆွေတွေနဲ့တော့အရင်တိုင်းခင်မင်းနဲ့ဆက်ဆံရေးကိုတည်ဆောက်ထားနိုင်စေဖြစ်ပါတယ်။ဒီနေ့မှတော့ဒီဇိုင်နာမတ်ပုံကတပ်မုံမြင့်စီကနေချစ်စရာကောင်းတဲ့ပုံတူပကြီးကားလေးတစ်ချက်လက်ဆောင်ရရှိခဲ့တဲ့အကြောင်းကိုချစ်တဲ့သူကကိုကိုချစ်တယ်။ပုံတူကားလေးမြင်မကောင်းတဲ့ကြားကအမှတ်တရဆွဲပြီးတာအရင်ကြိုက်အရင်သဘောကြတကယ်တန်ဖိုးထားပါမယ်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမင်နာမှာပြောပြခဲ့တာဖြစ်ပါတယ်။တပ်မုံမြင့်ရဲ့ဒီဇိုင်နာမပုံတို့ကတော့တငယ်ချင်းလိုညီမလိုခင်မင်းနဲ့ဆက်ဆံရေးကိုတည်ဆောက်ထားနိုင်တာဖြစ်ပါတယ်။တပ်မုံမြင့်ကလည်းပဲမပုံအတွက်ကိုယ်တိုင်ပကြီကားလေးကိုတန်ဖိုးထားပြီးဆွဲပေးခဲ့တယ်လို့မပုံကလည်းတပ်မုံမြင့်ပေးတဲ့ပကြီကားလေးကိုတန်ဖိုးထားပါမယ်လို့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သတိရနေတဲ့ပရိသတ်တွေအတွက်မျိုးလုံးအင်းပွေရချစ်စရာပွင့်ရည်တွေကိုချပြခဲ့တဲ့ရွှေသမီးကြောင့်ကိုဖော်ပြပေးကြပါမယ်။ပြည်ဆောင်ရွှေသမီးကတော့ဗီဒီယိုစကားတွေမှာပါဝင်တည်ဆောက်ရင်းနဲ့ပရိသတ်တွေအပင်မှုကိုရရှိခဲ့တဲ့မိသမီးတစ်လက်ဖြစ်ပါတယ်။ရွှေသမီးဟာဗီဒီယိုဇာတ်ကားရဲ့အပြင်ရုပ်ရှင်ဇာတ်ကားကြီးများစွာကိုရှင်းကူးခဲ့ကချီတာတင်ကြီးနိုင်ငံကြီးသားတခင်ကြီးနဲ့ငပိတူစရာစတဲ့ရုပ်ရှင်ဇာတ်ကားကြီးတွေမှာလည်းပါဝင်သေးဆောင်ရင်းနဲ့အောင်မြင်မှုအတိုင်းအတာတစ်ခုကိုရရှိခဲ့ပါတယ်။နိုင်ငံရေးအခြေအနေတွေကြောင့်လူမှုကွန်ရက်ဆာမျက်နှာကိုအသုံးမပြုဖြစ်တဲ့ရွှေသမီးဟာဒီနေ့မှာတော့သူမရဲ့ဓာတ်ပုံလေးတွေကိုချပြခဲ့ပါတယ်။ရွှေသမီးကသတင်းရချင်းချက်ချင်းတွေထပ်ပို့တဲ့မြေတားတွေပေးနေလို့ကျေးဇူးတင်ပါတယ်။အရာလှပတဲ့မြင့်တက်တဲ့အမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်ဆိုပြီးတော့သူမရဲ့ပုံရိပ်တွေကိုဝင်ရခဲ့ပါတယ်။ရွှေသမီးကတော့လွမ်းနေကြတဲ့ပရိသတ်တွေအတွက်သူမရဲ့ပုံရိပ်အစ်စ်ကိုချပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မိုးခါမုန်တိုင်းကြောင့်တိမ်ညိုဆစ်ဆောင်စကန်တစ်ခုလုံးပျက်စီးသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။အင်အားအလုံးပြင်းထန်တဲ့မိုးခါဆိုင်ကလုန်းမုန်တိုင်းကြောင့်ရခိုင်ပြည်နယ်မြောက်ဦးမြို့နယ်မှာရှိတဲ့တိမ်ညိုဒုက္ခသည်စကန်တစ်ခုလုံးပျက်စီးသွားပြီးတော့ဒုက္ခသည်တွေအတွက်အရေးပေါ်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စကန်တောင်ရှိသူတွေထံကသိရပါတယ်။မီလာ၁၂ရက်နေ့ကမိုးကောင်မုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့လို့တင်ညိုစစ်ဘေးရှောင်စကန်မှာအိမ်ပေါင်း893လုံးရှိကအကုန်လုံးပျက်စီးခဲ့တာပါ။စကန်တောင်ဝင်ရှိသူတအုပ်ဖြစ်တဲ့ဦးကျော်မြင့်ကတော့ပျက်စီးသွားတယ်ဆိုတာလူနေလို့တော့မရဘူး။အပန်းအန္တရာယ်မရှိတာပဲကြံ့နေ။အကုန်လုံးပျက်စီးသွားတဲ့မြေကြီးတွေကိုဝင်သွားတာလူတွေကနေစရာမရှိတော့အခုကအကုန်လုံးဒုက္ခဖြစ်နေကြတယ်လို့ဆိုပါတယ်။မိုးကောင်မုန်တိုင်းဝင်ခင်လူတွေကိုရှောင်ခိုင်းထားတဲ့အတွက်ထိခိုက်ကွယ်လွန်တာတွေမရှိပေမဲ့နေနေကတော့နေလို့မရတဲ့အထိပျက်စီးသွားတယ်လို့ပြောပါရယ်။လက်ရှိမှာဒုက္ခသည်3000နီးပါးအတွက်စားနပ်ရိက္ခာအရေးပေါ်လိုအပ်နေသလိုနေအိမ်တွေပြန်လည်တည်ဆောက်ဖို့လည်းအကူအညီတွေလိုအပ်နေတယ်လို့ဦးကျော်မြင့်ကပြောပါရယ်။နေအိမ်တွေကတော့အကုန်လုံးတစ်ခုမှမကျန်တော့ဘူး။နေစရာတစ်ခုမှမကျန်တော့ဘူး။နေစရာမရှိတာထက်စားစရာမရှိတာအကုန်လုံးဒုက္ခတွေတွေ့နေတယ်။နောက်တရက်စာတော်မရှိဘူး။ကျွန်တော်တို့လည်းဘယ်လိုစီစဉ်ရမလဲဆိုတော့တွေးပြီးတော့တိုင်ပင်နေကြတာ။ကျွန်တော်တို့စစ်ဆောင်စကန်မှာဒုက္ခတွေကအများကြီးဆိုတော့အဆက်အသွယ်လည်းမရှိသေးဘူး။ကျွန်တော်တို့အပြက်အစီးတွေကိုလည်းလိုင်းပေါ်တော့တင်ထားတယ်။အလှူရှင်ကလည်းမရောက်လာသေးဘူး။အဲ့ဒါဘယ်လိုဆက်သွယ်ရမလဲဆိုတာတိုင်ပင်နေကြတာပဲရှိသေးတယ်လို့ဆိုပါရစေ။လက်ထလောမှာတော့စစ်ဆောင်တွေဟာစကန်တွင်းကမူလာတန်းကြောင့်ရဲခါရုံအပြင်တင်ညိုကြီးရွာမှာရှိတဲ့ထက်တန်းကြောင့်ဖုန်ကြီးကျောင်းတွေမှာတွားရောက်ခုလုံနေကြရတယ်လို့သိရပါရစေ။တင်ညိုစစ်ဘေးဆောင်စကန်ကတော့ရခိုင်ပြည်နယ်မှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးတင်းရှောင်လာတဲ့စစ်ဆောင်တွေခုလုံနေထိုင်မှု2019ခုနှစ်မေလမှာစတင်တည်ဆောက်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာတော့အဆိုပါဆစ်ချောင်းစကန်မှာအင်ဂျင်ပေါင်း893လုံးနဲ့လူဦးရေ2862ဦးခိုးလုံနေထိုင်ပါတယ်။မူဟာမုန်တိုင်းကြောင့်စစ်တွေမြောက်ဦးရသေးတောင်ကြောက်တော်ပေါတော်စတဲ့မြို့နယ်တွေမှာမုန်တိုင်းတန်ခံစားနေရပြီးတော့စစ်တွေမှာ80ရာခိုင်နှုန်းလောက်ပျက်စီးသွားပါတယ်ရှင်။
ဆက်လက်ပြီးတော့မင်္ဂလာခန့်ဝင်ပြည့်စည်တဲ့အတွက်တိန်း330ကျော်အသုံးပြုပြီးတော့မြမယူရာပြိပေါ်ကားတွေကိုဝယ်ယူခဲ့တဲ့ပိုးချပြုကင်းတို့စနီးမောင်နဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မိသမီးကျော်ပိုးချပြုကင်းကတော့ပြီးခဲ့တဲ့အပိလအတွင်းကပဲသူမရဲ့မင်္ဂလာပွဲကိုမန်နေမျိုးမှာကျင်းပခဲ့ပြီးတော့အင်အားတစ်ခုကိုတည်ဆောက်သွားခဲ့တာဖြစ်ပါတယ်။ပိုးချပြုကင်းရဲ့သရူတာဟာမိုးဆိုးကိုကလ
ခင်မောင်းတဲ့ဖြစ်သူစီကလော်ရီဒေးမရှိဖြစ်စီပြန်ရလာဖြစ်ပါတယ်။ပိုးချလူကင်အမျိုးသားဟာပိုးချလူကင်ကိုတင်တောင်းစင်ကလည်းရွှေပိတ်တာချိန်လိုက်စိတ်ဆက်လိုက်ငွေပုံလိုက်နဲ့တင်တောင်းခဲ့တယ်လို့မြင်လာဘွဲကိုလည်းမန်လီမျိုးမှာခန့်ခန့်နာနာကျင်းပါခဲ့ပါတယ်။ဒါပြင်မြင်လာခန့်ဝင်ပစ္စည်းတွေကိုလည်းတိတိယ60ရံဘရောက်ရွှေ50ရံ ဒီ60ရံဘရောက်ကရင်23ရံဘရောက်သာ200ထိုင်စတင်30ပြင်အဖိုးတန်အကောင်စားပစ္စည်းတွေကိုအသုံးပြုခဲ့ကြတာဖြစ်ပါတယ်။ပိုးချပြုကင်တို့ဇနီးမောင်နှံကတော့မြင်လာခန့်ဝင်ပစ္စည်းအတွက်ကိုလည်းငွေကြေး330ကျော်အသုံးပြုခဲ့တာဖြစ်ပါတယ်။ပရိသတ်တွေကလည်းပဲပိုးချပြုကင်တို့ဇနီးမောင်နှံရဲ့မြင်လာခန့်ဝင်ပစ္စည်းတန်ဖိုးနဲ့အားကျနေပြီလို့ထင်ပါတယ်။